hippie ကာရှာကိုလူအများ fashion တစ်ခုလိုပဲထင်ကြတယ်တကယ်တော့ hippie ဆိုတာသပင်ရှည်ရှည် accessory တွေအစုံနဲ့ပုံမှန်မဟုတ်တဲ့ဝတ်စားတွေဝတ်ထားတဲ့ gypsy လို့ပဲထင်နေရတာတကယ်တော့ဒီຢာတွေအားလုံးထပ်ပို့ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ဇိုင်းပါကျွန်တော်ဒီနေ့မှာတော့ကျွန်တော်ကြိုက်တဲ့ hippie ကာရှာအကြောင်းကိုနည်းနည်းလေးပြောပြချင်ပါတယ် hippie ကာရှာကိုစစ်ပွဲတွေအာဏာပိုင်စနစ်တွေလူမှုရေးပြဿနာတွေကိုမကြိုက်တဲ့လူငယ်တချို့ကနေ1960မှာ American နဲ့စတင်ခဲ့တာပါတကယ်တော့ hippie ကာရှာဆိုတာကိုယ့်ဘဝကိုရွေးချယ်ခြင်းပါ hippie တွေရဲ့အဓိကcore benefits ၃ခုကတော့ peace over war love over hate freedom over control လို့ခေါ်တဲ့အရာတွေပဲ hippie တွေကအကြမ်းဖက်မှုတွေကိုမလိုချင်ဘူးအားလုံးကိုငြိမ်းချမ်းစေချင်တယ် hippie ကာရှာမှာဘဝကိုရိုးရှင်းစွာနေထိုင်တာအရေးကြီးတယ်ပတ်စံအဆင့်အတန်းတွေအားလုံးထက်စိတ်အေးချမ်းမှုကိုပို့ပြီးတော့ဦးစားပေးတယ်သူတို့က nature နဲ့အတူအမြဲတမ်းတသားတည်းကြာယူနေထိုင်ဖို့ကိုစ조사ကြတယ် let is more ဆိုတဲ့ဟာကိုလက်ကင်ထားကြတယ် let is more ဆိုတာဘာမှမရှိခြင်းကအရာပဲအရာအလုံးထပ်ပို့တယ်ဆိုတဲ့အရာပဲဘာမှမရှိလေဘာမှဆုံးရှုံးစရာမရှိလေဆိုတဲ့ဟာဒါကိုကျွန်တော်နောက်ဗီဒီယိုကျမှအကျယ်ရှင်းပြမယ် hippie ကာရှာရဲ့အသက်က music ပါ rock folk psychedelic လို့ခေါ်တဲ့ music တွေက hippie ကာရှာရဲ့လွတ်လပ်မှုနဲ့စိတ်ခံစားချက်ကိုဖော်ပြတယ်နောက်ပြီး hippie တွေရဲ့ fashion တွေက style တစ်ခုဆိုတာထက်စန့်ကျင်မှုတစ်ခုကိုကိုစားပြုတယ်တိုင်းအင်ဂျီတွေသပင်ရှည်တွေကငါမင်းစနစ်နောက်ကိုမလိုက်ဘူးဆိုတဲ့အတန်တိတ်ဆန္ဒပြုချက်တွေဖြစ်တယ်ယနေ့ခေတ်မှာတော့ hippie ဆိုတာ digital nomad လည်းဖြစ်နိုင်တယ် minimal life အရာရောင်ရဲနေတတ်တဲ့လူတွေလည်းဖြစ်နိုင်တယ် mental peace ကိုဦးစားပေးတဲ့လူတွေလည်းဖြစ်နိုင်တယ်အဓိကအခုခေတ်မှာ hippie တယောက်ဖြစ်ဖို့ဆိုတာသပင်ရှည်တွေတိုင်းအင်ဂျီတွေမို့လည်းရတယ်အဓိက hippie တယောက်ဖြစ်ဖို့က mindset ပဲလိုတယ်ကျွန်တော်ဘာလို့ hippie ကာချာကိုကြိုက်ရလဲဆိုတဲ့အချက်တွေကိုပြောပြမယ် hippie ကာချာမှာစနစ်တွေကိုမေးခွန်းထုတ်တတ်ရမယ်ကိုဘဝကိုရွေးချယ်တတ်ရမယ်ချစ်ချင်းနဲ့ငြိမ်းချမ်းရေးကိုဦးစားပေးတတ်ရမယ်အခုကြည့်နေတဲ့လူတွေမှလည်း hippie ကာချာနဲ့ပတ်သက်ပြီးတော့ပိုသိကျင်တာတွေဖြစ်ဖြစ်ကျွန်တော်ပြောတာမှားသွားတာကိုထောက်ပြနေတဲ့လူတွေဖြစ်ဖြစ် comment မှာတစ်ချက်လောက်မှတ်ငယ်ပေးပါပြီးတော့ကျွန်တော်တို့လည်းတစ်ချက်လောက် follow လုပ်ခဲ့ပေးကြပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဇိုင်းပါ